တငင်းသီးစားရတာကြိုက်တဲ့အဖွဲရှိလားအဲ့ဒီတငင်းသီးကိစ္စနဲ့ပတ်သက်ပြီးတော့လေကျွန်တော်လူနာတွေနဲ့ကျွန်တော်တော်တော် complain ဖြစ်တယ်သိလားဒီနေ့စေးကမ်းပါဗျာသွေးတိုးရှိတယ်စီးကြိုရှိတယ်ကြောက်ကအားနေနေလို့နော် GF တော်တော်ကြလို့ဆိုပြီး GF ပြန်တက်အောင်မနေ့ကုပေးထားတယ်လူနာအဲ့ဒါဒီနေ့သူ့သမီးကပြောတယ်ဆရာတငင်းသီးတွေစားနေတယ်ပြုတ်တို့နေတယ်ဆိုတော့ तू ကအမေကိုတော့ complain ပြန်တက်နေဆရာတဲ့နည်းနည်းပါးပါးစားတာပါတယ်ပြီးတော့ကျမဒီတိုင်းစားတာမဟုတ်ဘူးတဲ့လုံးဝအကြာကြီးကိုပြုတ်ပလိုက်တာတဲ့ပြုတ်ပလိုက်ရင်တဲ့တငင်းသီးထဲမှာရှိတဲ့အစိတ်တွေမထွက်တော့ဘူးတဲ့အစိတ်တွေထွက်သွားပြီတဲ့ဘာမှဖြစ်တော့ဘူးတဲ့ဆရာတဲ့ကိုတော့လာပြန်သိပြီစိတ်တွေလည်းရှည်ရပါတယ်အဲ့တော့တငင်းသီးဘာကြောင့်မစားသင့်လဲနော်ဒါလေးကိုကျွန်တော်6တာတွေပါပပဘူးသိပ္ပံနိကြလေးကျွန်တော်ပြောပြပါမယ်အဲ့တော့ကျွန်တော်တို့ကတငင်းသီးထဲမှာ acid ဓာတ်တစ်မျိုးရှိတယ်နော်အဲ့ဒီ acid ဓာတ်ကဗျထားပါတော့ကျွန်တော်အနေနဲ့ပဲဥမာပေးမယ်ကျွန်တော်ကတငင်းသီးတစ်လုံးကိုစားလိုက်တယ်စားလိုက်ရင်ဘာဖြစ်လဲအစာရင်ထဲရောက်သွားမယ်ကျွန်တော်အစာချေစနစ်ကခြေမယ်ပေါ့ဗျာဒီတငင်းသီးကိုခြေလိုက်ရင် acid ဓာတ်ကထွက်လာတယ်အဲ့ဒီ acid ကိုဒီအစာချေစနစ်ကအစာရင်နဲ့ဥလန်းကြောင်းစုပ်လိုက်တယ်စုပ်လိုက်တော့ဒီကောင်ကအစာရင်နဲ့ဥလန်းကြောင်းရင်တစ်စင်သွေးထဲရောက်လာတယ်သွေးထဲရောက်လာပြီဆိုဒီကောင်ကအစိတ်လေဗျာဘာမှမခန္ဓာကိုယ်မှာအကျိုးကျေးဇူးရှိတဲ့ကောင်စားမှမဟုတ်လားအဲ့ကကြတော့ခန္ဓာကိုယ်ကဒီကောင်ကိုစွန့်ထုတ်ဖို့လုပ်ကောအဲ့ဒီအစိတ်ဓာတ်ကိုလောက်တဲ့ခါကျတော့ဒီကောင်ကိုကြောက်ကစွန့်ရတော့စွန့်မို့ဆိုပြီးတော့ကြောက်ကစွန့်ထုတ်ဖို့လုပ်တဲ့အချိန်မှာဒီကောင်ကဘယ်လောက်ရုပ်မှလဲဆိုတော့ဒီကြောက်ကထဲကိုရောက်သွားတဲ့ခါကျရင် तू ကဘယ်လိုပုံစံဖြစ်သွားလဲဆိုတော့အင်္ဂလိပ်လိုတော့ဗျာကျွန်တော်တို့ needle like crystal လို့ခေါ်တယ်အချောင်းပုံတဲ့ပုံဆောင်ခဲတွေဖြစ်သွားတာနော်အဲ့ဒီ acid ဓာတ်ကအဲ့တငင်းသီးတွေမှာပါတဲ့ acid ဓာတ်ကဘယ်လောက်ရုပ်မှလဲဆိုတော့အချောင်းပုံစံကိုဖြစ်သွားတာပုံဆောင်ခဲတွေကဖြစ်ပြီးတော့ဘာသွားလို့လဲမလို့အဲ့ကြောက်ကတ်မှာရှိတဲ့စီးပြုံတွေကိုသွားစိုက်တာအဲ့ပုံဆောင်ခဲတွေကအဲ့တော့အဲ့ကြောက်ကတ်ကကြွတာပေါ့ဗျာနော်အဲ့တော့ပြုတ်ရင်ရသလားဒီမိကုန်းလည်းကျွန်တော်ပြောချင်တယ်ပြုတ်ရင်ရသလားဆိုတော့ပြုတ်လိုက်ရင်တော့အတိုင်းတာတစ်ခုထိတော့ထွက်သွားတာပေါ့ဗျာနော်ဒီမကောင်းတဲ့ဒီအစိတ် acid ဓာတ်တွေဒါပေမဲ့အကုန်လုံးကုန်သွားတာမဟုတ်ဘူးအကုန်လုံးကုန်သွားတာမဟုတ်ဘူးရှိနေတော့ပဲဘလောက်ပြုတ်ဗျာကျွန်တော်ပြော24နာရီပဲပြုတ်ထားနော်ဟိုဘယ်လိုပြောရမလဲတနေကုန်ထိုင်ပြုတ်ဘလောက်ပြုတ်ဒီထဲမှာရှိတဲ့ acid တွေကပြုတ်လိုက်တာနဲ့အကုန်လုံးထွက်သွားဆိုတာမရှိနော်ရှိနေတော့မယ်အဲ့တော့ကျွန်တော်ပြောမှမယ်လူငယ်တွေကတော့စားတယ်တို့တယ်ကျွန်တော်မပြောပါဘူးတို့ပါဒါပေမဲ့ကို့မှာသွေးတိုးရှိတယ်စီးကြိုရှိတယ်နော်ကြောက်ကက်ကလည်းအားနေနေတယ်ဗျာမနေ့ကုထားရတာတသက်လုံးလဲစားပြီးွားပြီဒါတွေစားလို့ပဲဒီလိုကြောက်ကက်တွေဖြစ်တာနောက်တော့ရလိုက်တော့လေဗျာတော်ပြီပေါ့တသက်လုံးစားလာတယ်ခတ်ပါလေဒီမျက်စိနားနှာခေါင်းရှာကိုစိတ်ထဲမှာလေဒီကျွန်တော်တို့ဆရာဝန်တွေနဲ့ရန်အဖြစ်ဆိုတော့အဲ့ရှာပဲသိလားပါဇက်ပဲအဲ့ပါဇက်ကိုမထိန်နိုင်လို့နော်လူတွေတော်တော်ဒုက္ခရောက်ကြတယ်ကဲဟုတ်ပါပြီဗျာဒီလောက်ဆိုရင်တော့အကျိုးကျေးဇူးတစ်ခုရသွားမယ်လို့မျှော်လင့်ပါတယ်